านทั้งชอบอะไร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 อะ
ไรรู้ดูดูเนี่ยโหโดนเลิกดิโดนโกไว้อ่ะเจออะไรอ่ะเลยว่ะยายต้องมาไอ้ยามีหัวลุดาดาไม่หัวลุดาโอเคโอเคไอ้เนี่ยแหละไอ้ไดแมะยกเส้นเนี่ยเนาะซ้อมไม่ได้อ่ะยกว่าเราเส้นเนี่ยลุงว่ะกูท้าสู้ไอ้เราชวนมันแล้วซ้อมไม่ได้พี่โหลนี่กูท้าสู้นี่ซ้อมลุงอ่ะชั่วๆแค่แค่มันไม่ตีชอบอ่ะมันโหอะไรท้าสู้ဆိုပြီးတော့နာမည်ကြီးน่ะตีတယ်သူ့ရောမตีဘူးซ้อมညီမခွေနေရပဲဗောနော်အခုလဲတမျိုးစီကိုသူ fashion နေရတည်တာပါအဲ့တော့ဒီတိုင်းညီမကြီးရဲ့ဒါမမဆောင်းဆိုတော့လဲမမဆောင်းဆိုင်နေတဲ့ဆက်ရှိနေတာအောင်မြင်နေရလဲဝင်တာပါတယ်ထပ်ပြီးတော့လဲအောင်မြင်သေးခြင်းမှာနောက်တစ်ခုတော့ထပ်လုပ်ကြလိုက်တော့ကြာပြီလုခဲ2006အဲ့တော့2016နှစ်ကော18နှစ်လောက်တောင်ပေါ်ကရှန်လေးပေါက်တော့ဟာလေအဲ့တော့ကပါဘူးတဲ့အဲ့တော့တေချာမရိုက်လို့ဆောင်းအကုန်လုံးကစိတ်ဆိုးကြတယ်ဒီမှာနေနေရုပ်ရှင်နဲ့ဟိုကား20ရိုက်လဲဒီတချင်းတစ်ပုံနဲ့ညီတယ်ပေါ့နော်လောလောဆယ်အောင်မြင်မှုအတွက်တော့မဟုတ်ဘူးပေါ့နော်လူသိဖို့အတွက်ဟိုဆောင်းတော့ကအဲ့လိုမျိုးတချင်းကောင်းတဲ့နာမည်အရန်ကြီးနေတဲ့တချင်းတစ်ပုံရိုက်လိုက်ဟိုဟာဇက်က20လောက်ရိုက်တာနဲ့တူတယ်ပေါ့နော်အဲ့တော့ပီအိုရင်းပေါ့ဂရုဏာတော်တော်နဲ့ပြောကြတယ်အကုန်လုံးအဲ့ဒါဆောင်းကအဲ့တော့ကဟိုဇက်ကရိုက်ဖို့ဆိုတော့တေချာမရိုက်ဖြစ်ဘူးတောင်မန္တလေးကိုသွားလိုက်တော့ပါတော့ပါတယ်အရန်တော့မပါဘူးအဲ့ဒါကိုခေါ်တော့ဂရုဏာတော်တော်ဖြစ်ကြအဲ့ဒီချင်းကိုတေချာရိုက်ခဲ့ရမှာလေရိုက်ခဲ့လို့ရှိရင်ချက်ချင်းနဲ့မယ်ကြီးသွားမယ်ပေါ့နော်သူ့တချင်းကတောင်မောရှာလေးကမခွင့်တဲ့လူမရှိဘူးလေရေကူးစုံဆက်ဆန်ကြီးဟုတ်လိုက်ရတယ်အဲ့တော့ရေကူးစုံဆက်ဆန်လေးကိုဒိုက်တာကလည်းစားရလဲအဲ့တော့ကိုလုံးကိုပေါ့ရန်လာတဲ့ချိန်ဆိုတော့လေသူရိုက်တာတော်တော်တော်တယ်မသိရင်စောင်းရေကူးစုံဝတ်ထားရလို့ထင်ရတကယ်တော့စောင်းရေကူးစုံဝတ်ထားမဟုတ်ဘူးဟိုအသားကက်တွေပါတယ်ဒါပေမဲ့မသိရင်လေဒါရိုက်ချက်ကအရန်တော်တော့လေမသိရင်စောင်းရေကူးစုံယူဖို့ပြီးတော့လေကားကနေပုံစံအဲ့တော့ဆိုရင်ဘယ်သူမှမလုပ်ရဲဘူးလေအဲ့ဟိုမဟုတ်သေးဘူးလေအဲ့ဒါစောင်းအဲ့ तू က black and white black and white ပုံစံမျိုးလုံလိုက်တဲ့ခါကျတော့လေဟိုသားဆိုးတော့ကလေအဲ့ black black and white ပုံစံမျိုးလုံလိုက်တဲ့ခါကျတော့ဟိုဘယ်လိုမှန်းကင်မရာ trade လို့ပြောရမှာလားမသိပါဘူးအဲ့လိုမျိုးလုံးလိုက်တဲ့ခါကျအဲ့တဲ့ချင်းတော်တော်ကြီးကိုပေါက်သွားတယ်။ဟာလေတော်ပြင်လိုက်ရတယ်။အကိကအမျိုးရိုက်တာနည်းနည်းရှားရပါတော့။ရှားတဲ့ခါကျတော့တိတ်မရှိတဲ့ခါကျတော့တော်တော်လေးပြင်တော့ပြင်ရပါတယ်။အဲသူလည်းတော့အခုချိန် YouTube မှာပြန်ရှားလို့ရပါတယ်။တောင်ပေါ်ကရှမ်းကလေးမှာမမစောင်းပြင်ပါလိမ့်မယ်။ပြင်ပါလိမ့်မယ်။စောင်းရင်တွေထွန်းအမိုက်စားလေးပေါ့။အခုကျအမိုက်စားရဲ့တော်ငရမ်းကိုလုံးလေးပေါ့နော်။အဲ့တော့ကီမီကောက်ကိုလုံးလေးပါ။အခုကတော့ဘယ်လိုပြောရမလဲမသိဘူး။အခုကတော့ဟိုဒီလုံးကြီးပေါက်လာပြီဖြစ်နေ။အဲ့တော့ကိုသားဆိုးကိုတွေ့တော့လေကိုသားဆိုးကနမယန်းကြီးနေတော့လေဟိုဘယ်လိုပြောမလဲကိုတော်မရှိန်တာပေါ့နော်ရှိန်ပြီးတော့လေကိုသားဆိုးဝင်လာတဲ့ချိန်ဆိုလို့ကိုတော်မလေထားရတယ်လို့ကလူတော်ဖြစ်သွားအဲ့လိုမျိုးရှိန်တာပေါ့နော်ဝင်လာတဲ့ချိန်မိတ်ဆက်ပေးဖို့ဒိုက်တာဟိုဟာပေါ့ဟိုအေဂျင့်ကြီးတကူကခေါ်တဲ့ချိန်မှာဆောင်းကရောင်ပြီးတော့လေဆောင်းတော့ကလေဟိုမတည့်ရမိသလိုတော်ဖြစ်သွားတယ်နောက်တော့ကိုသားဆိုးဟာအဲ့လိုမျိုးမလိုပါညာနဲ့လေအဲ့လိုကိုရီးယားအဲ့လိုမျိုးဘယ်လိုပြောမလဲအေဂျင့်ကြီးခေါင်းဆောင်ကလည်းအဲ့လိုဖြစ်စေချင်တာပေါ့ဟိုဘယ်လိုကိုသားဆိုးလာတော့ကြိုးစိုးစေချင်တဲ့ပုံမျိုးလေเออกูซ้าซูลาแล้วห่าโหลดิโจโซซีจินะปုံမျိုးဒီလိုမျိုးလေသူကအဲ့လိုလုံးပြတော့ကိုရီးယားလည်းအားနာပြီးတော့လေဒီမျိုးမတက်ထားရတဲ့ပုံစံမျိုးဖြစ်သွားတာ moment race မှာတဲ့ဟုတ်တယ် moment race မှာအဲ့အဲ့ဒါနဲ့ကိုသားဆိုအဲ့လိုပြပြတလဲလဲအဲ့လိုလုံးစရာမလိုဘူးလေတဲ့အဲ့လိုမျိုးအဲ့လိုမျိုးအဲ့လိုမျိုးစတွေ့တာကိုသားဆိုတဲ့ဟုတ်တယ်ဟုတ်တယ်အရင်ကနေအဲ့တိုင်းပဲဟုတ်ပါဘူးအဲ့လိုပဲဟိုလိုသူ့ပြောလိုက်တော့ဒူဒူနဲ့ဟိုလိုလို့ဒီလိုကိုဝိုင်းအောင်ပြောလိုက်အဲ့လိုပါရတဲ့ဟာရမင်းဟိုဟာလောက်တာရမင်းဟိုဟာလောက်တာဟုတ်တယ်ဟုတ်တယ်ဟုတ်ကဲ့အဲ့ဒါလည်းအဲ့တိုင်းပဲအရင်တော့မှတ်ပြီးတော့ပဝိုင်းနဲ့ကားလည်းပဝိုင်းနဲ့ကားအစုံပဲဟိုဟာရှောင်းဝုံစုံကြီးနဲ့ရောပြီးတော့ရေကူးစုံဆက်ဆန်လေးလည်းပါတယ်ပြီးတဲ့ချာမရိုက်ပါဘူးဆိုမှအဲ့ဒါကြောင့်မမဆောက်ဆရာလေးညံကောင်းရှိရင်စောကြီးလည်းအောင်မြင်တယ်ပေါ်ညံမကောင်းတော့လေအဲ့ဒီဟာကြီးကိုတရိုက်တာဟိုမှာရိုက်ဖို့မင်းမင်းမျိုးမှာခေါ်နေပြီဆိုပြီးတော့လေခဏလေးစောင့်ရပါလေကိုကလေကိုကဟိုဟာလေဟိုဒီဟာကြီးကိုအားထည့်မသိတာဟိုဆရာတို့ကတောင်းပန်လို့ရတယ်ဒိုင်တာတွေကလေဟိုအားထည့်ရမှမသိဘူးရုပ်စင်တယ်နော်ဆောင်းလို့မရရုပ်ကတော့စင်တယ်လို့လုံးဝကိုသားဆိုးအဲ့လောက်ချောမှန်းလဲဆောင်းမသိဘူးပြီးတော့လေကိုသားဆိုးလေဆောင်းတော့ချောချောခက်ခက်မှမသိဘူးချောပါဦးမဟိုဟာလေကိုသားဆိုးဆိုပြီးတော့နာမည်ကြီးနာသိတယ်သူ့ရောမသိဘူးဆောင်းအဲ့ဒါအမတွေကပြရဒီမှာသားဆိုးဆိုတာချောချောခက်ခက်မယ်တဲ့တော့တိတ်မကြောက်နာမည်ကလည်းကြီးတော့လေချက်တိတ်မကြောက်အိမ်အောင်ကြောက်ပါဘာဖြစ်လို့ဆိုတော့ချောရတဲ့လူကမရဘူး
กูเว้ยกูเว้ยจ่ายเงินกูว่าช่วยตัวมาช่วยตัวพี่นี่รู้จ่ายเงินอะไรกูดีกูตาส้มสูรุ่งชิวเชนี่กูช่วยอะไรอะไรมาเรียลี่กูว่ากูตาส้มสูรุ่งมันดีอยู่เนี่ยแม่จีเราดีเยอะมันดีอยู่ตอนนั้นไอ้เรียลี่ไอ้เราที่มาเรียมาเรียตุ้มเนี่ยตัดตัวยามไม่สูรุ่งเชนมาเรียลี่ยาดีกูตาส้มสูรุ่งช่วยช่วยแค่แค่ไม่เรียลี่มาเรียลี่ยาโอ้ไม่ดีกูว่าไอ้เรียลี่ไอ้ที่ว่าเว้ยตัวตัวนี้ยีเนี่ยแม่ไอ้ ชาไฮเลยตัวชาไฮเลยของเจ้าเนี่ยไปพูดดีเลยมาสิเจ้ามาเอาอะไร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 เจ
ตัวที่มาเชียร์เนี่ยพี่ตัวอะไรพ่ออู๋เลยโอ้สู้รอไปแม่ลีแม่จีสู้รอไปแม่ซีวายลีเลยเล่าดอเลยกูยังอาจารย์เลยลูกมาสอนลูกสุดท้ายเลยกูใส่เดี๋ยวมาเชียร์ซีวายลูกเชียร์เลยทำไมพี่เอามาเล่าไหนดีกว่าเนาะตัวเราบาปไปพี่เล่าเดี๋ยวเล่าเนี่ยกูเล่าไหนเนี่ยลูกสาวนู้นมาเล่าไม่อยู่สาวเล่าใส่เชียร์เลยไม่เล่าไม่อยู่อาจจะกูท้าสู้รอสาวอ่ะกูท้าสู้ไปอ่ะกูจะสู้ไอ้ลูกซีวายเนี่ยลีไอ้ลูกลูกเนี่ย
ก็ตัวนั้นมันเลยนะเราเอาจริงโอ้ยยาวเลยยินดีอาเซียนวันนี้วันนี้ไปเชียงรายมาเนี่ยว่าพี่ตัวเนี้ยป่าวกงวะเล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 ยป่
chini ya baru tahu kan. So ni luar ni so wabi. Tapi so ni so new mo. Wabi. So ni new. Sao nu ai mà đi xin đâu ta số vụ này, số vụ là sao nu giờ là chia trả, nhà lụi giờ là chia trả phải không? Cô ta số nu số vụ là áp yêu mà tôi mua vào lúc xưa, ô thì khá giờ lúc xí này, tôi vào lấy sao sao bị mẹ ô lụi ông này, ô bây giờ trả lại mà có là lá số xí này, có là lá đồ là hậu trả là mua trả lá số xí đó đi, ô ai cái sao này bắt được sao đấy mà biểu chỉ nó, tại mẹ tôi vào sao được cái, chỉ cái nào áp mà cái này, ô chả nào là ô lụi ông này có là lá số lụi giờ là có là thì khá giờ này, lụi ông này giờ là mình chạy bị đá xí nó. Tapi saya ni macam cai ni jahai macam cai biar asyik ni. Lu pin logam mana? Lu mewah siapa ni? Ah mewah solo, bapa bapa biar ubi apa? Sao ni macam cai biar lagi ni? Macam cai biar lagi ni, tu apa sao cerah lah, sao tiri apa? Ayat dua bapa bapa biar ko lay sao sao biar lagi ko nyai biar cerutu mah. Ko cai dia lulu am nyai ko lah, tapi ah jau jau mew mew ni kuai kuai wah. Ko ni cai dia lulu aku dah susu tiri. Yang lain apa? Mama tahu ni ya, siapa? Tapi tu mah nyai siapa biar dia. 都有用啦！我打扫地的，我打扫的看见，我摘的哈里掉了。哎，我打扫哎路没标，有一笔啥路的啦，把啦地来没呀？我标地啦地呀，我做啊的，我花一啦，地呀一啦，花一啦，俺路上没呀，我打扫。没听见吗？没听见，太闹了呀，怎么样？哈哈哈哈哈！啥啥啥呀？就那那，为他妈追他的，是呀，你们后来你们搞了我的，没抓那一路天的呀？哎呀，包啊嘛是呀嘞，包米路呢？ ไอ้ลูกอยู่เสียเลยเสียเลยยังคิดไม่กลับมาเลยเสียจุดเลยซาไรด้าเสียเอาซาไรด้าเสียอะไรไปแล้วดิแล้วอะไรผมมาสาวหนึ่งอ่ะจะมึงยังว่าเอาไหมพี่จุ๊ยยังว่าเอาไหมสิเสียซาเสียอะไรชิบะเลยเสียจุดเลยนู่นอะไรยังชิบะกันเนี่ยไม่เป็นอะไรไม่ใช่เสียรู้ว่ามีโอกาสได้ไหมเสียรู้ว่าเดี๋ยวไม่เสียรู้เลยชิบะเลย ชิบะเลยมะม่าสาวเนี่ยไลฟ์ไม่ได้คุยยังไงก็ชิบะชิบะเลยมะม่าสาวอ่ะจะน้องเปียวเดียวเนี่ยตุ้มมาเนี่ยตุ้มปัดหาตุ้มปัดหาแต่ไปได้จิ๋วเปียวเนี่ยมะม่าสาวอ่ะยังจะตุ้มปัดหาแต่งชุดอะไรยาวไม่ได้ว่าเขาอยู่ไหนเนาะ